မင်္ဂလာပါ audiobook မြန်မာ2020 channel ကနေကြိုဆိုပါရစေ။အာကျွန်တော်ဒီနေ့ဖတ်ပြပေးခြင်းတဲ့အကြောင်းအရာလေးကတော့ Ferguson ရဲ့ကိုယ်တိုင်ရဲ့အထုပ်ပတ်တီတဲ့က ranking နဲ့ဘာတွေဖြစ်ခဲ့လဲပေါ့နော်ဒီအကြောင်းလေးပေါ့သူ ranking နဲ့ပတ်သက်ပြီးဖော်ပြထားတာလေးကိုပြောပြသွားမှာဖြစ်ပါတယ်။အဲကျွန်တော် direct ပတ်သက်ပြန်ပြီးဖတ်သွားမှာဖြစ်လို့အဲအမှားယွင်းကြီးတွေပါသွားခဲ့ရင်လည်းခွင့်လို့ပါပေါ့နော်အဲကျွန်တော် episode ကြီးတစ်ခုလုံးတော့ဖတ်ပြမှာမဟုတ်ဘောเนาะဒီထဲမှာအဓိကကြားတဲ့ point တွေကိုတော့ကျွန်တော်ပြောပြခြင်းနဲ့ပေါ့เนาะအဲသူတို့နှစ်ယောက်ရှားမှာပါတယ်ဖြစ်ခဲ့လဲပေါ့ဆိုတော့ ranking ကသူ့အနေနဲ့ဒီ Ferguson ရော Carlos Queiroz ရောယုံကြည်တာသူ့ရဲ့ pattern တွေကပြောင်းလာတယ်ပေါ့เนาะသူ့ပုံစံတွေပြောင်းလာတယ်အသက်ကြီးလာတော့ပြောရင်သူ့ရဲ့ကြံ့ခိုင်မှုကျလာတာပေါ့เนาะဒဏ်ရာရင်းလည်းများတော့လေအဲ့တော့ဒီလိုအသက်ရွယ်မျိုးမှာတဲ့ဟိုသူ့အနေနဲ့ပေါ့နော် for run နေပေါ့နော်အရှိဟိုတိုက်စစ်လိုက်ပါကစားတာမျိုးတွေအရင်မလုံးသင့်တော့ဘူးပေါ့နော်သူ့ရဲ့ injury တွေနောက်ပြီးတော့သူ့အသက်ပေါ့အဲ့ဒီအချိန်မှာဒီအသက်30ကျော်လာတဲ့အချိန်မှာကြာတော့အရင်တော့တော်တော်လည်းလည်းမစောနိုင်တော့ဘူးလေအဲ့တော့သူ့နဲ့လိုက်ဖက်မဲ့အဲပုံစံမျိုးကိုကျွန်တော်တို့ပြောင်းဖို့စဉ်းစားတယ်ပေါ့နော်အဲ့တော့သူ့ကိုအရင်အဲ့လိုခုနကလိုရှေ့ကိုအရင်လိုက်မစောခိုင်းတော့ဘူးအဲ့တော့ teammate တယောက်ဘောလုံးရပြီဆိုရင်ဒါ ranking ရဲ့သူ့ရဲ့အကျင့်ကတော့ဒါဒီဘောလုံးကိုသူမရရအောင်သူလိုက်ယူမယ်အဲတောင်းမယ်နော်ဒါမန်ယူရဲ့ဘာသာဟိုဟိုဘယ်လိုပြောမလဲ religion တစ်ခုလို့ပဲပေါ့နော်ဒါလူတိုင်းကလေးစားရတဲ့အရေးသွေးတစ်ခုပဲဟုတ်လားမန်ယူမှာ player တယောက်ဘောလုံးရပြီဆိုတာ channel လူတွေအားလုံးသူ့ကိုအာဝိုင်းရံပြီးတော့နော်ဘောလုံးလိုက်တောင်းမယ်ဟုတ်လားသူ့တစ်ဖက်ပြန်တစ်ဖက်အသင်းကြီးဂျာထဲမှာပိတ်မိအောင်မထအောင်နော်အကုန်လုံးလိုက်မယ်ဒါပေမဲ့သူ့ရဲ့အသက်အရွယ်တစ်ခုရောက်တော့သူဒီလိုမလုံးသင့်တော့လို့ထင်နေ။အဲ့တော့ငါတို့အနေနဲ့ဒီလိုမျိုးပြောဖို့အတွက်ကြတော့လေသူ့ရဲ့ဂုဏ်သိက္ခာသူ့ရဲ့မာမာနာကိုအရန်ကြီးထိခိုက်တယ်လို့ဖြစ်နေတယ်ပေါ့နော်။ဒါသူ့အနေနဲ့ကြံ့ခိုင်မှုကြသွားပြီးမင်းအသက်ကြီးလာပြီဆိုတာမျိုးပြောဖို့သူကတကယ်ဟိုမှဘယ်လိုလဲနိုင်လူစိတ်တွေနဲ့သူ့ကိုယ်သူတိဆောက်ထားတဲ့လူတစ်ယောက်ပေါ့နော်။အဲ့တော့ဒီလိုသူနဲ့ပြဿနာရမယ်ဖြစ်ခင်ညာဒီတော့ဆိုရင်သူရဲ့ရုပ်ပိုင်းဆိုင်ရာအားနည်းချက်တွေတော်တော်လေးကိုသိတာတွေဖြစ်လာတယ်တဲ့။နော်အထူးသဖြင့်သူဒီသူ့ရဲ့ခါးနဲ့ပတ်သက်ပြီးတဲ့အခွဲစိတ်မှုတွေဒူးခွဲစိတ်မှုတွေလုပ်ပြီးတဲ့အချိန်မျိုးပေါ့နော်။အဲ့တော့သူကလည်းတကယ်ကြမ်းကြမ်းတမ်းဆော်တယ်လို့အဲ့တော့ဘသူကရောဒီလိုမျိုးကွင်းလယ်ရဲ့တကယ်ပေါ့နော်ပွဲရဲ့အလေကောင်ကြီးမှဟိုနှစ်ပေါင်းများစွာတိုက်ပွဲတွေတိုက်တယ်လို့မျိုးဟုတ်လားအတပုံနေလိုက်ဖြတ်ထုတ်เนาะလိုက်တွန်းတိုက်ဟိုတကယ်ဟိုမှကျဉ်းကျဉ်းနန်းနန်းဆော့ရတဲ့အခြေအနေမျိုးကြကြခံနိုင်မှာလဲပေါ့เนาะဒါပေမဲ့ဒီလို ranking လို့မျိုးဆော့နိုင်နေတာမျိုးကတကယ်ဟိုရှားတယ်လေလုံးဝမရှိနိုင်ဘူးတဲ့เนาะဒါပေမဲ့အသက်30ကျော်လာပြီဆိုတဲ့အချိန်မှာတော့မင်းကိုမင်းဘာမှမလဲတခါလေမသိနိုင်တဲ့မျိုးလဲရှိကောင်းရှိမယ်ပေါ့เนาะကစားသမားတွေအနေနဲ့ပေါ့ဆိုတော့ဒါပေမဲ့ငါတို့အတွက်တော့တီတာလာတာက ranking ကအဲသူစောင့်နေကြပုံစံမျိုးမရှိတော့ဘူးအဲ့တော့အဓိကသူ့ကိုပြောချင်တာကတော့မီဖီမှာပဲနေတမ်ပိုမီကွင်းလေးကနေ control လုပ်မယ်ဟလာအရင်လိုက်မစောနဲ့ပေါ့နော်ဒါဟိုသူ့အနေနဲ့လည်းတိမယ်လို့တော့ထင်ပါတယ်ပေါ့နော်ဒါပေမဲ့ပြဿနာကသူ့ရဲ့အရင်ဟိုဘယ်လိုပြောမလဲကပတိန်တယောက်အနေနဲ့တကွင်းလုံးပတ်စောတဲ့သူ့ရဲ့အကျင့်ကြီးကိုသူမဖြောင့်နိုင်ဘူးဖြစ်နေတယ်ဒါရေးချင်မှာကျွန်တော်တို့အခြေတင်ဖြစ်ရတဲ့ကိစ္စတွေဖြစ်လာတာပေါ့နော်ဆိုတော့ဒါကြောင့်မဲ့သူ setting ကိုပြောင်းသွားခဲ့တယ်လို့ထင်တယ်သူအနေနဲ့သူကသူပီတာပန်များထင်နေလားမသိဘူးပေါ့နော်ပြောမယ်ဆိုရင်ဟိုပီတာပန်ဆိုတာကကျွန်တော်တို့ဟိုကာတွန်းတွေထဲမှာလည်းကြည့်ဦးမှာမတော့ပြန်နိုင်တဲ့ခလီလေးပေါ့နော်ဒီ Paris Island နဲ့မှာဒီဆိုတော့အမြင်နဲ့ငယ်ရွယ်မှုပြုပြီးတော့ပေါ့ပေါ့ပါပြန်တန်းနိုင်တဲ့လူငယ်လေးတယောက်ပေါ့နော်သူကသူအဲ့လိုများထင်နေလားမသိဘူးသူအသက်တွေကြီးလာပြီเนาะအဲ့တော့သူ့ရဲ့ဟိုအရင်ကတော့ကြိုက်ခံမှုမျိုးမရှိတော့ဘူးเนาะအဲ့အဲ့ဒါကိုသူနားမလဲဘူးပေါ့နော်ဒါ Ferguson အနေနဲ့လည်းပြောရမယ်ဆိုရင်ဒါ Ryan Giggs ဆိုတာသူမြင်မှုတဲ့အတိုင်းမှာတကယ်ဟိုမှအသက်အရွယ်အကန့်အသတ်မရှိလုံးဝမကြသွားတဲ့ကစားသမားလို့တော့သူထင်နေပေါ့နော်ဒါပေမဲ့ ranking တော့မတူဘူးပေါ့နော်ဘာလို့လဲဆိုတော့ ranking မှာတကယ်ဟို injury cutဆိုးဆိုးတွေရန်ရခဲ့တယ်ပေါ့နော်အထူးသဖြင့်ခါးတွေဒူးတွေမှာရခဲ့တာဆိုတော့အဓိကဟိုကျွန်တော်နဲ့သူနဲ့ကြမှာအကြောင်းစားဖြစ်လာတာတဲ့ဒီ2005 2006 campaign ပေါ့နော်အဲ့ campaign တော့က Carlos Queiroz က
သူရဲ့ပေါ်တူဂီကရွာလေးတွေပါပေါ့နော်ဖီးလ်ဖီးလ်ဒိုလိုဘိုပေါ့အဲအဲရွာပေါ့အဲအဲ့မှာသူတို့ဒီ2005-2006 pre season training ကိုစားခဲ့တယ်ဒီ pre season training မှာအလုံးကိုကိုပိုင်အိမ်ပေါ့နော်ဗီလာအသေးလေးနဲ့ပေးနေတယ်အဲ့တော့စဉ်းစားကြည့်ပေါ့နော်ဒီပါတဲ့ကစားသမားအယောက်20ကျော်တဲ့အတွက်အိမ်နေ season ရတယ်နော် training staff တွေအတွက်လည်းအဲ့လို season နဲ့ဆိုတဲ့အချိန်မှာအဲ့ပတ်ဝန်းကျင်ကလည်းအလှတယ်စိတ်ဆိုးရှိတယ်နော် training pitch ပေါ့နော်လေ့ကျင့်ရင်းကွင်းနေလေအများကြီးရှိတယ် gym လည်းရှိတယ်ဆိုတော့ဒါ focus ကတော့သဘောကျတယ်ဒါပေမဲ့ဒါတွေအားလုံးကိုမကျေနပ်တာ ranking ပေါ့နော်အဲ့တော့ focus ပြင်သစ်ကနေသူ့ရဲ့ reality အားလည်းရဲ့ခီးထွက်ပြီးတော့ရောက်လာတဲ့အချိန်အားလုံးကတော့ဒီလိုမျိုးခီးထွက်လာရတာပေါ့နော်သူတို့ pre season မှာ AAC သူတို့မရောက်ဘူးတဲ့နေရာတခုခီးထွက်လာပြီးတော့ပေါ့ပေါ့ပါပါလေး training ဆင်းအောင်သဘောကျတယ်ဒါပေမဲ့ ranking ကတော့အဲ့ဒါမဟုတ်ဘူးသူကတော့ပြဿနာတွေအမျိုးမျိုးရှာနေတယ်ပေါ့နော်Carlos Guido ပြောတယ်သူအိမ် air condition မကောင်းတာတွေပြောတယ်အတိမ်ပြောင်းလဲမရအောင်နှိမ်ပြောင်းလဲမရအောင်အတော့အိမ်ပေါ့နော်ဆိုတော့အိမ်ညဒီ barbecue တွေသူတို့ season တဲ့အချိန်ကြတော့အားလုံးကပျော်ပျော်ပါပါရှိနေတဲ့အချိန်မှာ ranking Ferguson ကိုစကားပြောချင်တယ်ပြောတယ်ဒါ Ferguson ကလည်းသဘောပေါက်တယ်လားသူ့ကိုဒီသူ့ရဲ့ပြဿနာတွေပြောတော့မယ်ဆိုအောင်သူ့ရဲ့ captain ကြီးအဲ့တော့ Ferguson ကမင်းနောက်နေ့မှပြောတယ်ဒီချိန်ကြီးတော့မလုပ်ပါနဲ့ကွာတဲ့ဆိုပြီးပြောတယ်အဲ့တော့ rank ကနဲ့ကျွန်တော်နောက်တနေ့မနက်မှာကျွန်တော်တို့စကားပြောခဲ့ရပေါ့နော်ပြောတဲ့ချိန်ကျတော့သူအိုင်းမှာစားပြီးတော့ပောက်ကွဲတော့တာပဲပေါ့နော်ပောက်ကွဲတော့တာပဲပောက်ကွဲတယ်ဆိုတာလည်း Ferguson ပြောတာပေါ့နော် ranking ကအိမ်ကြီးအကုန်ကောင်းပါတယ်ဆိုပြီးပြောတယ်ပေါ့နော်အဲ့လိုပြောလိုက်တာပေါ့သူပိုစိတ်ဆိုးတာပေါ့နော်သူ့အနေနဲ့ဒါသူ့ရဲ့ standard ပေါ့သူ့ရဲ့အဆင့်တန်းမဟုတ်ဘူးပေါ့နော်အဲ့လိုမျိုးပေါ့အဲပြဿနာတွေ air condition ကနေ Carlos Guido အဆင်မပြေတာတွေစသဖြင့်အမျိုးမျိုးသူပြောတာပေါ့နော်ဒီလိုမျိုးစီမံခန့်ခွဲမှုပြန်ဝေပန်းတာကို Ferguson အနေနဲ့တိတ်သဘောမကျဘူးပေါ့နော်ဆိုတော့သူ့အနေနဲ့ဒီ preseason ကြီးပြီးတော့ရုံးကိုခေါ်ပြီးတော့ ranking ဒီလိုမျိုးတွေပြောတာဆိုတာတွေပေါ့နော်လောက်တာတွေကိုတောင်းပန်မလားဆိုပြီးတော့သူကြည့်တယ်ရုံးကိုခေါ်တယ် Carlos Guido လည်းရှိတဲ့အချိန်မှာသူ Carlos Guido များတောင်းပန်မလားအတင်းပေါ်ပြန်တောင်းမှမလားဆိုတော့လေသူအဲ့လိုမျိုးလုံအောင်မလုပ် training ကာလာတခြားမှာလည်းသူလုံအောင်လူတွေနဲ့တိတ်စကားမပြောဘူးဆက်ဆက်မလုပ်ဘူးသူကသူတယောက်တည်းနေတယ်အဲ့လိုပုံစံဖြစ်နေတယ်ပေါ့နော်ပြောရင်အတင်းဆိုတာစစ်စစ်လုံးလုံးရှိရမှာအဲပေါ့နော်သူကိုယ်တိုင်ဆိုတာလည်းဒါကစားသမားတွေကိုအများကြီးပြုပြင်ထိန်းချောင်းတဲ့အဲ player တယောက်ပဲပေါ့နော်အတင်းရဲ့ captain ရန်ချမ်း captain တယောက်ပဲဒါပေမဲ့သူရဲ့ပုံသာအဲ့လိုမျိုး train အဲ့ဒီ pre season သွားပြီးတော့ league အဲ့ Portuguese league နဲ့ချိန်မှာမတူတော့ဘူးဒီလိုပြဿနာတွေပြီးတော့ငါတို့တစ်ခါပြဿနာတော့ तू ကစပြီးပြောလာတာပေါ့နော်ဒီလို season ကန်တဲ့အချိန်မှာ तू ကစပြီးတော့ Man U ရဲ့2005-2006 ရာသီဒီဘောလုံးရာသီပွဲတွေစကန်တဲ့အချိန်သူတို့မှ Nice နဲ့ပိုင်းခက်ခဲရှိမှတခြားခက်ခဲရှိမှအဲ့ဒီအချိန်မှာ ranking နဲ့ Ferguson နဲ့စကားပြောရအချိန်ရရအောင် Ferguson ကို ranking ကစထည့်မင်းပြောင်းလဲသွားပြီ Ferguson နဲ့ဆိုပြီးတော့သူ့ဆရာကိုပြောတာပေါ့နော်အဲ့တော့ Ferguson နဲ့အဲ့တော့ပြောဟုတ်တယ်ဒီနေ့နဲ့မနေ့ကဆိုလည်းမတူဘူးငါဆိုလည်းမပြောင်းလဲလို့ရှိရင်ရှင်းတန်နိုင်မှာမဟုတ်ဘူးနော်အသိန်းတိုင်းကနီးစနစ်တွေအများကြီးတိုးတက်ပြောင်းလဲပြီးတော့သူတို့အသိန်းကိုချန်ပီယံဖြစ်ဖို့လုပ်နေရချင်းငါလည်းပြောင်းလဲရမှာပေါ့နော်သူ ranking ကိုပြောတယ်အဲ့တော့အဲ့မှာသူတို့နှစ်ယောက်ငင်းခုန်ကြတာပေါ့နော်တေးချနော်တယောက်နဲ့တယောက်မချင်တဲ့ချက်တွေထုတ်ပြောကြတာပေါ့နော်အဲ့တော့မင်းလည်းကြည့်ဦးနဲ့မင်းကငါ့ကိုချင်းနဲ့ပြောတယ်မင်းလည်းကပတိန်ကောင်းတယောက်ပြီးသားရလားပေါ့နော်အဲ့မှာသူကစပြီးတော့ပြောတယ်မင်းရောကပတိန်ကောင်းတယောက်ပြီးသားရလားပေါ့နော်မင်းအနေနဲ့အသင်းကိုဦးဆောင်ရမယ့်အချိန်မှာမင်းကစပြီးတော့ complaint တွေလုပ်နေတယ်ပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ Ferguson ကပြန်ပြောတယ်မင်းတို့နေခိုင်းနေရတာကလည်းဟိုကျင်းနဲ့မှမဟုတ်ဘူးတဲ့အိမ်ကောင်းကောင်းမှနေခိုင်းတာပဲကွာတဲ့အဲ့အဲ့ဒါကိုသူကဘာသွားလုပ်လဲဆိုတော့အဲ့ဒီ Carlos Guido training season နဲ့ဒီမြွာမှာမနေဘဲနဲ့တခြားရွာတွေမှာသူ့မိသားစုနဲ့သွားနေတာအသွားနေချင်းတာသူအဲ့ဒါအဲ့ဒါအစ်တော့က complain လုပ်နေတာအဓိကဒါပဲဆိုတော့အဲ့လိုပြဿနာတွေဖြစ်ကြတာပေါ့နော်အဲ့တော့ဒီပြဿနာတွေပိုဆိုးလာတာနောက်ပိုင်းကျတော့သူဒီကျွန်တော်တို့ social media တွေမပေါ်ခင်ကကို website တွေပေါ့နော် website တွေနဲ့စားတယ်ဆိုတော့ဒီ website တွေမှာဒါ MUTV ဆိုတာ Man U ရဲ့ website မှာ Manchester United ရဲ့ website မှာပေါ့နော်စပြီးတော့သူကဒီအသင်းမော်တွေ rotation အနေနဲ့ဒီ interview တွေလုပ်ပါတယ်ပေါ့နော်ဒီအသင်းရဲ့ fan တွေနဲ့ထိတွေ့ဖို့အတွက်အဲ့ interview ကအဲ့အပတ်တုန်းက gain နေပြီးအလှစ်ဒါပေမဲ့ ranking ကသူပြောမယ်ဆိုပြီးဝင်ယူသွားတယ်ဒါကို Ferguson ကြားတဲ့အချိန်တုန်းကသူ့စိတ်ထဲမှာ
သူစိတ်ထဲမှာထင်တာတော့တိတ်တနာမရှိဘူးပေါ့နော်ဒါဘာဖြစ်လဲဒါအတင်းရဲ့ fan တွေအတွက် interview တာပဲပေါ့ဒါပေမဲ့အဲ့ညနေ၄နာရီနော်ဒီရိုက်ကူးရေးပြီးတဲ့အချိန်ကျတော့ချက်ချင်းသူ့ဒီဖုန်းဆက်လာတယ်အဲ့ interview မှာ ranking ကတခါလေ Kian Richardson ကိုတဲ့အရန်ပြင်းတဲ့ကစားသမားလို့ဝေဖန်တယ်ပြီးတော့ Ferdinand လည်းတပတ်အပေါင်း3,000လောက်ယူပြီးတော့ကလပ်ကနေယူပြီးတော့ပေါ့နော်အာဒီ Tottenham နဲ့ပွဲမှာ29မိနစ်လောက်လေးကောင်းကောင်းကစားသွားတာနဲ့သူ့ကိုယ်သူ super star လို့လုပ်နေတာတို့နောက်ပြီးတော့ဒီ Darren Fletcher ဆိုလို့ရှိရင်လည်းဒါ Scotland ကလူတွေဘာလို့ဒီလောက်ချီးကျူးနေလဲပေါ့နော်ဘာလို့မြောက်စားနေလဲသူဒီကောင်ကသုံးစားမရဘူးပေါ့နော်အဲ့လိုမျိုးတွေသူပြောတာပေါ့နော်အဲ့လိုတွေပြောပြီးတော့အဲဒေးဗစ်ဂီလ်လည်းသူကဒီကံကြားရေးတာဝန်ခံကြီးဖုန်းဆက်တယ်ဖာဂူဆန်လည်းပြောတယ်အဲ့တော့ဖာဂူဆန်ကအဲဒီဟာကိုပြန်ကြည့်ပြီးတော့သူတော်တော်လန့်မှာနော်တော်တော်လန့်မှာသူအကုန်လုံးပြောတာနော်ဒါရန်ဖလက်ချာအလန်စမစ်ဗန်ဒါဆာနော်အကုန်လုံးသူကတခါတည်းစော်တာပေါ့နော်ဒီအင်တာဗျူးမှာအဲ့တော့အဲ့ဒီဘက် interview အဲ့ဒီဘက်မှာကျွန်တော်တို့ game မရှိဘူးပေါ့နော်ပွဲကစားကြရမရှိဘူးဆိုတော့ကျွန်တော်လည်းဒူဘိုင်းသွားတယ်ဆိုအဲ့လိုသွားတဲ့အချိန်မှာတဲ့ Ferguson သွားတယ်ပေါ့နော်အဲ့လိုသွားတဲ့အချိန်မှာ again နဗီကသူ့ကိုဝေလဲခန်းနဲ့ခေါ်တယ်တဲ့ Ferguson အဲ့တော့သူကလည်းသူ့ခီးမသွားခင်ဝင်တွေ့တယ်ပေါ့နော်တွေ့တော့လည်းအဲ့ဒါသူကကစားသမားတွေအနေနဲ့ဒီ training ကိုမကြိုက်ဘူးဆိုတာကိုပြောတာပေါ့နော်အာသူပြောပြီးတော့သူကဒီအကုန်လုံးကဆန္ဒပြကျင်တဲ့သဘောမျိုးပေါ့နော်အဲ့တော့သူက Ferguson ကတော်တော်ဒေါသထွက်သွားတယ်သူစိတ်ထဲမှာထင်တာက breaking ဒီ Man U TV မှာ interview တဲ့ဟာကိုဒါလူတွေရှေ့မှာသူ့အနေနဲ့ပြန်တောင်းပန်နေလားပေါ့နော်အတင်းထဲမှာဒီ harmony ပေါ့ harmony မပြိုကွဲအောင်များတောင်းပန်မယ်ထင်တာတကယ်တမ်းကျတော့သူတို့က Carlos Queiroz ရဲ့ training နဲ့ပတ်သက်ပြီးတော့ Gary Neville ကနေဦးဆောင်ပြီး complain လုပ်ကြတယ်အဲ့လိုလုပ်တဲ့အချိန်မှာသူကပြောတာမင်းတို့ဟုတ်တယ်ဒီလို training မျိုးဘောလုံးသမားတချို့ training နေ Carlos Queiroz training တွေကအချင်းချင်းပြန်လုံးရတာမျိုးရှိနေမယ်ဒါပေမဲ့ဒါကပဲမင်းတို့တကယ်ဘလုံးသမားကောင်းနေဖြစ်အောင်လုပ်ပြီးတဲ့ training တွေပဲအဲ့တော့မင်းတို့တေချာလေးလေးချင်းပေါ့နော်အဲ့တော့မင်းတို့ဘာကောင်းနေထင်နေလို့ငါ့ကိုလာပြီးတော့ဒီလိုမျိုးတွေလာဝေဖန်နေရလဲပေါ့နော် complain လုပ်တာလဲဆိုပြီးတော့အောက်ကနေပိတ် off လိုက်တယ်ပေါ့နော်နောက်ပိုင်းကျတော့ ranking ကငါးစီလာပြီးတော့တွေ့တယ်ပြီးတော့သူ့ video နဲ့ပတ်သက်ပြီးပြောတာပေါ့နော်အဲ့တော့ပြောမင်းတော်တော်မင်းအတုံးမကြောက်ကောင်းမင်းတဲ့ဘာလို့ဟာတာတခုလိုပဲပေါ့နော်မင်းဘာလို့ကို့အသင်းပေါ်တွေတော့မင်းကို့ဒီလောက်ပတ်ပဲနေနေဝေဖန်နေရလဲဆိုပြီးတော့အာဖာဂူဆန်ကတွေ့တဲ့အချိန်ပြောလဲပြော ranking ကဟုတ်ပြီဆရာချပြလိုက်ကစားသမားတွေရှိမှာနော်သူတို့လည်းဒါဟုတ်လားမဟုတ်လားသိလိမ့်မယ်ပေါ့အဲ့လိုသဘောမျိုးနဲ့သူကစိန်ခေါ်တယ်စိန်ခေါ်တော့ဖာဂူဆန်ကအကုန်လုံးကိုခေါ်လိုက်တယ်အဲ့ဒီက David Gay လည်းရှိတယ်ဒါပေမဲ့ David Gay ကတော့ပြဿနာတက်မယ်ဆိုတော့တီးလို့အမှုဆောင်ချုပ်ကြီးကမလာဘူးကာလော့စ်ကူယောနဲ့အဲ training လေးချိန်နှီးပြတွေအကုန်လုံးအခန်းထဲမှာရှိရကစားသမားတွေရှိရခြင်းဖွင့်ပြလိုက်တယ်နော်အဲ့တော့ပထမဆုံးကတော့အက်ဒဝင်ဘန်နာဆာပြောတယ်အဲ့တော့ဘန်နာဆာမင်းအနေနဲ့ကို့အသင်းမော်တွေကိုဒီလိုမျိုးဝေဖန်တာပေါ့နော်ဒေသမှုမရှိတာကိုမကောင်းဘူးပေါ့နော်သူလည်းပြော ranking က sapphire ရော file lamp ရောကနဆာရဲ့ Netherlands အသင်းပေါ်ကြီး Ruud van Nistelrooy ကထပြီးတော့အဲထောက်ခံတယ်ဘာနာဆာပြောတော့မင်းအဲ့လိုအသင်းပေါ်တွေအားလုံးကိုစိန်ပေါင်းကွဲအောင်မင်းမပြောသင့်ဘူးဒါကြီးဘာညာပေါ့နော်အဲ့လိုအခြေအနေတွေဖြစ်ကုန်တော့နော်ပြီးတော့သူ Carlos Queiroz ကိုလည်းဆက်ပြောတော့ပေါ့နော်အဲအဲ့လိုမျိုးဒါသူ Dog Show အဲ့မှာဘယ်လိုပြောမလဲအသင်းပေါ်တွေအသင်းသားတွေအားလုံး share ချင်မှာ तू ကလုံးဝ share fight တာဒါပေမဲ့ तू fight တဲ့အချိန်မှာ तू အကောင်းဆုံးဟိုဘာနော်စကလုံးနေတော့သူဖာဂူဆန်အတွက်ခြံထားတယ်ပေါ့နော်ဖာဂူဆန်အောင်ကြတော့သူကပြောလဲဆိုတော့မင်းရဲ့ private life ကမက်နီယာနဲ့ပြဿနာတက်တာတွေကိုမင်းကလပ်ထဲကိုဆွဲယူလာမလာသင့်ဘူးတဲ့အဲအဲ့လိုပြောတယ်ပေါ့နော်ဆိုတော့အဲ့ဒီအချိန်လဲကြောက်တော်တော်ကြောက်ဖို့ကောင်းပါရဲ့လားချိန်နေရတာကလပ်ရဲ့အရန်လွှမ်းမိုးမှုရှိတဲ့ကစားသမားကြီးနဲ့နော်head dryer treatment ပေးတဲ့ဒီပြာကြီးနော် fight ကြပြီဆိုတော့ Apostco တို့ Nestrine တို့ Fortune တို့အခန်းထဲကထွက်သွားပြီပေါ့နော်အဲ့ဒီအချိန်မှာပြောရရင် Fortune နဲ့အဲ့သူ့ရဲ့ biography မှာဝန်ခံသွားတာပေါ့နော် ranking ရဲ့ရှာကောပေါ်မှာအကြမ်းတမ်းဆုံးအရက်ဆက်ဆုံးသောရှာပဲပေါ့နော်ဒီရှာတစ်ခုနဲ့အတ္တမာဆုံးလူတစ်ယောက်တော့မှအစိမ့်စိမ့်မှမှဖြစ်သွားအောင်သူပြောလိုက်နိုင်တယ်ပေါ့နော်ဆိုတော့
ဖာကူဆန်ကလည်းအဲ့မှာတော်တော်လေးကိုဟိုဘယ်လိုပြောမလဲဆိုတော့ရုတ်တရက်ကြီးရှော့ရတော့တာပေါ့နော်မက်ဂနီယာဆိုတာကကျွန်တော်အကြံပြပြန်ပြောရရင်ဒီပိုင်ရှင်ပေါ့နော်ဒီတထေးကြီးတယောက်မြင်းကလပ်တွေပိုင်နေပိုင်ရှင်တထေးကြီးတယောက်ပေါ့နော်သူကလည်းအဲစီးပွားရေးလုပ်ငန်းရှင်ပါအဲသူနဲ့ဖာကူဆန်နဲ့ခြားထဲမှာဒီဂိလ်ဘရာတာလို့ခေါ်မလားမသိဘူးဒီမြင်းနှောင်နဲ့ပတ်သက်တဲ့ပိုင်ဆိုင်မှုအငင်းပွားဝယ်ဖြစ်တော့သူတို့နှစ်ယောက်တော်တော်အခြေတင်ရှင်းကြရတယ်ပေါ့နော်ဆိုတော့အဲ့ဒီနေ့တည်းမှာဖာကူဆန်ကလည်းဒီဘောလုံးကလပ်တစ်ခုထက်သူကမြင်းမွဲတွေ run တော့တော်တော်စိတ်အားထက်သန်နေတာပေါ့နော်အဲ့ဒီနေ့တည်းမှာသူရဲ့ long career ကြီးမှာသူလည်း break တစ်ခုပေါ့နော်သူရဲ့တခြား hobby တစ်ခုဖြစ်တဲ့ဒီမြင်းကိုသူလှုပ်တာပေါ့နော်အဲ့ဒါကို ranking ကအဲ့ပြဿနာတွေကလပ်ထဲကိုဆွဲထည့်လာတယ်ပေါ့နော်ဒီတခြားဟာတွေကိုအယုံဆိုင်နေတယ်အတင်းကိုအယုံမဆိုင်ဘူးပေါ့ဆိုပြီးတော့ဖောက်ဆောင်ပြန်ကင်ခြင်းတဲ့သဘောပေါ့နော်အဲ့လိုမျိုးကြီးပြောတယ်အဲ့တော့ကာလော့စ်ကူယောလည်းအချိန်မှရှိတယ်ပေါ့နော်ဆိုတော့ကာလော့စ်ကူယောအနေနဲ့တော့ဝေခံတယ်ပေါ့နော်ဒီလိုမျိုးဘေးကနေမြင်ရတာသူ့အနေနဲ့တော့ရန်လန့်မိတယ်ပေါ့နော် ranking ရဲ့မျိုးလုံးနေအဲ့အချိန်မှတကယ်ဟို play the assist အမဲအောင်လုံးလေးလို့ခါမဲနဲ့ကြုံသွားပြီးတော့မှဟိုတကယ်ဟို fight တာပေါ့နော်ဆိုဖောက်ဆောင်တော့လန့်သွားတာပေါ့နော်ဆိုတော့အဲ့ကိစ္စတွေဖြစ်တယ်ဖြစ်တော့သူဒူဘိုင်းကိုမသွားခင်အမားတဲ့ကာလော့စ်ကိုပြောခဲ့တယ်အဲသူအတင်းအထွက်မှဖြစ်တော့မယ်ပေါ့နော်ကာလော့စ်ကြီးတဲ့ဆိုတော့ကာလော့စ်ကတရားရဂိုင်းတော့ထောက်ခံတယ်ဟုတ်တယ်ကျွန်တော်တို့ထုတ်သိမိစရာတဲ့အဲ့တော့ကျွန်တော်ခီးထွက်သွားတယ်ဘလူးနဲ့ပြန်လာတော့ကျွန်တော်ဒေးဗစ်ဂေးနဲ့ဖုန်းပြောပြီးတော့ကျွန်တော်ပြောလိုက်တယ်ပေါ့နော် ranking ကိုထုတ်ဖို့လိုပြီဆိုတော့ကိစ္စကိုဆိုတော့ glazer ကိုသူကပြန် report တင်တယ်အဲ့တော့ glazer ကလည်း approve လုပ်တယ်ပေါ့နော်အဲ့တော့ david ကပြောတယ် okay အဲ့ဆိုသူ့ရဲ့စာချုပ်ကိုငါတို့ယောလိုက်မယ်ယောပြီးတော့သူ့ကိုဟွာပေါ့နော် compute အမှတ်တရဟွာလေးလုပ်ပြီးတော့ဟို compute ပဲလေးလုပ်ပြီးတော့အဆုံးသတ်လိုက်မယ်ပေါ့နော်နှုတ်ဆက်စကား press conference ညပါညာလုပ်ပြီးအဆုံးသတ်လိုက်မယ်ပေါ့နော်ဒါဘယ်သူမှတော့ဒီလိုမျိုးကျွန်တော်တို့ ranking ကိုဆက်ဆံတာကိုမမတောက်လို့ပြောမှလည်းမပြောလို့လည်းထင်တယ်ပေါ့နော်အဲ့လိုပေါ့ဆိုတော့အဲ့တော့ဒီကိစ္စတွေဖြစ်တော့ ranking back ကတော့မကျေနပ်ဘူးဘာလို့လဲဆိုတော့သူ့ရဲ့ decision သူ့ဆုံးဖြတ်ချက်နဲ့သူထွက်ခွင့်မရလို့ပေါ့နော်အဲ့တော့သူဒါကိုဒါသူ့ဘက်ကထင်တယ်ပေါ့နော်ဒါပေမဲ့လည်း Ferguson အနေနဲ့ကြတော့ဒီအကွဲကြီးကသူ့နဲ့တသိန်းလုံးလို့ဖြစ်လာပြီပေါ့နော်ဒါနီးပြတွေကစားသမားတွေအကုန်လုံးသူကပဲပဲနေနေဝေဖန်သွားတာဆိုတော့ဘလိုမှသူ့ရဲ့ဥဆောင်မှုကပ္ပတိန်တယောက်အနေနဲ့လဲဆက်ပြီးတော့လက်ခံဖို့ကတိတ်မလွယ်တော့ဘူးလေအဲတော့ဘောလုံးဒီလိုလိုနဲ့ကန်နေရဆိုအကုန်လုံးကလည်း performance ကောင်းတော့မှာမဟုတ်ဘူးသူကလည်းကပ္ပတိန်ကကပ္ပတိန်နဲ့သူရာထူးကတော့ဆင်းမှာမဟုတ်ဆိုတော့အဲတော့သူ့ကိုအနာပေးလိုက်တယ်ပေါ့နော်အဲတော့အနာပေးဖို့ပြောတဲ့အကိစ္စကိုလည်းကစားသမားတွေအကုန်လုံးသူ training မှာစပြီးတော့သူပြောတော့အကုန်လုံးတော်တော်လန့်သွားတာပေါ့နော် shock ဖြစ်သွားတယ်အံ့ဩသွားတယ်ပေါ့နော်အဲတော့သူ့ဘက်ရဲ့ decision တော်တော်များများလဲဒီလိုအမြန်ဆုံးလှုပ်လိုက်ရတဲ့ပြန်ပြောင်းလဲဖို့ခက်တဲ့ပေါ့နော်ဖြစ်တဲ့ဟာတွေပဲဖြစ်တယ်ပေါ့နော်ဖာကူဆန်ကဒီလိုမျိုး decision တွေသူလုပ်ခဲ့တယ်ပေါ့နော်ဆိုတော့ ranking ရဲ့ဘွားရဲ့ပြဿနာတွေတိုင်းရောလဲသူကာဝယ်ခဲ့တဲ့အထူးသဖြင့်ဒီ2000ကဘာဘလန်ရောကသူနဲ့သူ့ရဲ့အတင်းနီးပြားကြီး Mike McCarthy နဲ့ပေါ့နော် Ireland manager နဲ့ပြဿနာကြီးတက်ပြီးပေါက်ကွဲကြတယ်အဲ့ဒီချိန်တော့ဆိုလဲသူ ranking back ကဒါကာဝယ်ပြီးခဲ့တယ်ပေါ့နော်ဆိုတော့ဖာကူဆန်ကလည်းဒါသူ့ရဲ့ကစားသမားတွေနဲ့ပတ်သက်လို့ရှိရင်ဘယ်သူပဲဖြစ်သူကကာဝယ်ပေးမယ်။အော် ranking လို့ကို့အတွက်အသင်းအတွက် fight တဲ့လူဆိုတော့သူကဒါကာဝယ်ပေးတယ်။အဲ့လိုပေါ့နော်။ဆိုတော့ဒီလိုပြဿနာတွေကြောင့်ranking နေနဲ့အသင်းကနေအနားယူခဲ့ရတယ်ပေါ့နော်။အဲ့နောက်ပိုင်းအကြောင်းအရာတွေကတော့သူဘလို့အတင်းအထွက်သွားတယ်ဒါပေမဲ့သူဆက်တက်မှာပုံစံကောင်းနေမရဘူးเนาะဒါဖာကူဆန်အနေနဲ့ဘလောက်ထိတောင်သူ့ရဲ့လွှမ်းမိုးမှုပေါ့เนาะမန်ချက်စတာယူနိုက်တက်အဝေးလက္ခဏာလွှမ်းမိုးမှုဘလောက်များလဲဆိုတာကိုပြောတဲ့အချိန်ကြတော့အတင်းရဲ့ဖီဇီယိုဆိုတာအတင်းရဲ့ကြံ့ခိုင်မှုဟာပေါ့နီးပြတယ်ပေါ့เนาะဆိုရင်တော့အရင်ဆုံးဖာကူဆန်ကိုမေးတယ်ပေါ့เนาะသူဒီနေ့အခြေအနေဘလို့လဲဆိုတာမျိုးပေါ့เนาะသူစိတ်ကောင်းဝင်နေလားသူဒေါသတွေထွက်နေလားပေါ့เนาะအဲ့သူတို့မောင်းရင်မချင်းကြရဲဘောနော်သူ့ကိုစကားမပြောရဲဘောနော်အဲဘာလို့လဲဆိုတော့
ranking ရဲ့ mood ပေါ်မူတည်ပြီးတော့ wheel again တစ်ခုလုံးမှာလည်းပြောင်းလဲတယ်ပေါ့နော်သူဒေါသထွက်နေလို့ရှိရင်အကုန်လုံးကအဆင်မပြေဘူးအဲသူပြောနေရဆိုအကုန်လုံးကလည်းရှိတယ်အဲ့လိုအထိကိုအသိန်းပေါ်ကိုလွှမ်းမိုးမှုရှိတယ်ကစားသမားကြီးဖြစ်ခဲ့တယ်ပေါ့နော်အဲဆိုတော့သူ set ပြောင်းသွားတယ် set မှာဒီရောက်ပြီးနှစ်လလောက်နေတော့သူတောင်းမှန်တယ်ပေါ့နော်သူ့ရဲ့အပြုအမူတွေနဲ့ပတ်သက်ပြီးသူအကုန်တောင်းမှန်တယ်ပေါ့အဲတောင်းမှန်ခဲ့ပြီးတော့နည်းနည်းပြန်တော့အဆင်ပြေသွားတာပေါ့လေအရင်ရုပ်ပြအဆင်ပြေတော့မဖြစ်တော့ဘူးပေါ့အဲဆိုတော့ကျွန်တော်တို့လည်းအဲ့ဒီပွဲတွေကြီးတော့ဘာတွေဖြစ်ခဲ့လဲဆိုတော့အသေးစိတ်ကိုမသိခဲ့ဘူးပေါ့နော်အခုမှသိရတာပေါ့ဆိုတော့တူထောက်ထားတဲ့အတွက်ဖောက်ကူဆန်ပြောတာကတော့ဒီဒရန်ဖလက်ချာတို့ဂျွန်ရှီယာတို့လိုတက်တစ္ဆလူငယ်လေးတွေနော်နောက်ထွက်လာမဲ့ဂျော်နီအီဗန်တို့တော်တော်လေးကိုဟိုအတင်းမှာတက်တောင့်တတာဖြစ်ပြီးတော့အဆင်ပြေသွားတယ်ပေါ့နော်ဟုတ်ရင်သူကလူငယ်တွေဟိုဘယ်လိုပြောမလဲ standard တခုမရောက်တော့ဘူးသူကလုံးဝမကြင်တော့သူတို့က Manchester United လို့အသင်းမျိုးမှာစော့နေတရားရိုင်းလုံးပေးစားအကောင်းဆုံးဖြစ်ရမယ်ဆိုတာမျိုးပေါ့နော်ဆိုတော့လူငယ်တွေဆိုတာအမားလောက်တတယ်လीဆိုတော့ကိုကဒါကိုdouble ဖြစ်အောင်လုံး neutral လောက်အောင်ပါပေါ့နော်ပံပိုးပြို့ထောင်အောင်ဒါပေမဲ့ ranking ကအဲ့လိုမျိုးလူမဟုတ်ဘူးသူကအရန်ချင်းကြောက်တတယ်အရန်ကြောက်ဖို့ကောင်းတယ်ပေါ့နော်ဆိုတော့သူနားမှာရှိနေလို့ရှိရင်ကျွန်တော်ပြီးကွေးဆိုလဲသူအင်တာဗျူးတစ်ခုမှပြောဘူးတာပေါ့နော်အတင်းတင်းလုံးက ranking ဒေါ်လာထွက်လို့တိတ်ဆိတ်နေတယ်ဖုန်းမြည်တယ်ဖြစ်ချင်တော့ iPhone ကသူ့ဖုန်းသူအဲ့ဒါတော့မကင်ရဲဟိုသူအရန်လန့်နေပေါ့နော်သူအဲ့လိုမျိုးတွေပေါ့နော်ဆိုတော့ဒါကတော့ကျွန်တော်တို့ရဲ့လက်ညှိုးကစားသမားရဲ့ ranking ရဲ့ Manchester United မှာဒါဘာကြောင့်ထွက်ခဲ့လဲဘာတွေဖြစ်ခဲ့လဲဆိုတော့အကြောင်းအရာလေးတွေပဲပေါ့နော်ဆိုတော့နားထောင်ပေးတဲ့သူတွေအားလုံးလည်းကျေးဇူးတင်ပါတယ်ကျွန်တော်နောက်မှလဲဆက်ပြီးတော့ကျွန်တော်တို့ရဲ့ဒီနီးပြားကြီးပေါ့နော်ဒါသာရအကောင်းဆုံးသောခံဝင်နီးပြားကြီးဖောက်ကူဆန်ပြောပြတဲ့ဇာကစားသမားအကြောင်းလေးတွေကျွန်တော်ဆက်ပြီးတော့ဖတ်ပြအောင်မယ်ကျေးဇူးတင်ပါတယ်ခင်ဗျာ